ตะลิงกุนี่ตาตะมี้ม้าสีบ้าเยมิมิอัตรละงานติเนเบตติเนสาติ่นถี่ตวยขึ้นยาลาเลยเมงวยกันก้าวนี่บิเมเปลี่ยนแลยินนี่หมึกเนียมิวจังงวยตาริชาบานี่ตับปาเรตวยถิ่นนาตะม้าเสกูทาตะม้าสีบ้าเยลงงานฤมาอกาวแท้พอไนลาบาเลยเมอินาบิวเกษายารุสะมวยเวเกษาตะลิงก้าวนี่จายาตับปาเรงวยเมเมบิเมงวยก้าวรอวินโบสีบ้าเร လုပ်ငန်းပုံမှုတိုးတက်လာနိုင်တဲ့ကာလပါလူမှုဆက်ဆံရေးပန်ရှားကောင်းနေတာကိုတွေ့ရပါတယ်အလုပ်စီးပွားရေးကောင်းလာတတ်တဲ့အလုပ်ကကြီးလာပြီးတော့ငွေမနိုင်တာကြောင့်စက်တူရှယ်ယာခေါ်ရတာမျိုးလည်းကြုံရတတ်ပါတယ်ကျမကြီးကတော့အထူးကောင်းပါတယ်ယောဂဆွဲကပ်ပြီးတော့တခြားခြားဖြစ်နေတဲ့သူတွေဒီကာလအတွင်းမှာတက်တာလာပါလိမ့်မယ်တတိထားရမှာကရံများတတ်တဲ့ကာလဖြစ်နေတာပါပဲမနာလိုတဲ့သူတွေအမြင်ဆောင်နေ
अच्छे ये कंखे नि अचोभ कनाडु गारो को निशाबे फिबारे अथू हजना गारो ए नौ तो चौया लेमे सरया वैफा मौ म्या खल रुगो वो जुई लाइबा तने लादमी म्या सिवा ये तीगाला हा सैठे मटे मचा शिरों सादो अनि थारे म्या निबारे बलू से सया मे सोरा म्यू फे निटे अलौ म्या भीरो अना युजे मशी फेया टे अलौ टिन पेमन यौ मकाबे लुमु ये अलौ पराहिता अलौ ट्वी गाले लौया हु चोंला टटे ngwe jay khan ga ro kaung ni tatte ngwe jay lat la ba re win la lay me da ba me ngwe ro ma shi lai ba ne song tat ba re ngwe a pyaung le tadi tha ba digital pay rue ne ngwe a lwe a pyaung lout de tu re kanan le ta lon ma nei mi bi ngwe song chong ya tat ba re yee shu naw ja bi ro ee pat yee phya tat ba re phit na yin agent ne a shei mu yin nwe li ne sat bi ro show bi ba cha mai yee le ga yu sa ya ba me mi mi lat wae shi ni de sat pi si rue pyat lwe de khana khana a pyin sai pu ya tat ba re aw le nge da ta tami rue a ပူပန်ရတတ်တယ်ပညာရေးကံကတော့ကြိုးစားမှအဆင်ပြေပါလိမ့်မယ်အားဆိုင်ဖို့လိုအပ်ပါတယ်အရှိရေးကံကတော့အသင့်သင့်အစစ်မှရှိပါတယ်ရှစ်သူနဲ့အနီဝေးရလိမ့်မယ်အတူရှိန်ဆိုထားရင်လည်းပြတ်သွားတတ်ပါတယ်ရှစ်သူနဲ့ជីနူခွင့်အကြီးဆိုင်ခွင့်နေမရတဲ့ကာလပါအိမ်နောက်ရေးမှကတော့အိမ်နောက်ဘက်ကမိမိကိုဂရုမစိုက်ဖြင့်သူ့မိသားစုပြဿနာတွေနဲ့ရှုပ်ထွေးနေတတ်တယ်အတိုးဘေးကနန်တို့ကတော့3-4ပဲဖြစ်ပါတယ်အထူးဟောဂျန်နာကတော့အလုံများနေပါတယ်ရရယာမိသားအဟောင်းအပြတ်တွေဆုံးပြစ်ပါအင်္ဂါသားသမီးများစီပွားရေးတီကာလဟာလှုပ်ရှင်တာတွေများနေတတ်တယ်အရေးကြီးတာတွေကိုအချိန်ပေးနိုင်အောင်ကြိုးစားပါဘာမှမဟုတ်ရင်တပိုင်းတစအလုပ်များအပြီးမတတ်နိုင်တဲ့အလုပ်တွေနဲ့ပြင်းထန်နေတတ်တယ်စပြီးရင်လည်းအဆုံးသတ်လို့မရတဲ့အချိန်မှာနှစ်သစ်အတွက်ပလန်အသစ်တွေအစီအစဉ်အသစ်တွေစတင်ရှာမှတ်ဖို့အကောင်းဆုံးကာလပါခရီးဝေးကိစ္စရုပ်ဝေးနိုင်ငံသားတွေမှအထူးညံ့နေပါတယ်နိုင်ငံရက်ရှာရောက်နေတဲ့သူတွေတောကရောက်ရတပါတယ်ကျမကြီးကလည်းဆုပ်ယုပ်အားပြော့နေတဲ့အချိန်မှာထိခိုက်ရှာနာသွေးထက်တင်ယုံကိစ္စတွေလည်းဖြစ်လွယ်ပါတယ်ရန်ကိစ္စတွေများနေတဲ့အတွက်အပြင်သိပ်ပြီးမထွက်ဖို့အကြံဉာဏ်ပေးကြပါတယ်ရှေ့ငိမ့်နေတာကအကောင်းဆုံးပါဒီကာလဟာစုပေါင်းဆောင်ရွက်ခြင်းလူအများနဲ့တွေ့ဖက်လောက်ကန်ခြင်းနဲ့အကျိုးဖြစ်ထွန်းစေမယ့်အချိန်မှာတဦးတယောက်တည်းစွန့်စားမလုပ်သင့်ပါဘူး။ခေါင်းဆောင်ထက်နောက်လိုက်လှုပ်ရှင်ကအကျိုးများမယ့်ကာလပါ။ပညာရေးလမ်းလွဲလိုက်မိတာမျိုးဖြစ်ရတတ်တယ်။ဖျက်ရှောက်မလိုက်မိဖို့လိုအပ်ပါတယ်။အရှိရေးမှာကတော့ရှစ်သူကအရာရာဖိမကယူဆိုင်တာမျိုးကြောင့်ရတတ်တယ်။ရှစ်သူနှစ်ယောက်ထားတဲ့သူတွေဒီကာလမှာမိမိအရှုပ်ထုပ်တွေပေါ်လာတတ်တယ်။ကျိုးဘေးကနန်တို့ကတော့4-5ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့အရှိကိစ္စတွေမှာရှုပ်ထွေးနေတဲ့သူတွေပြဿနာကြုံရတတ်ပါတယ်။ရရိယာမျက်စိအားနည်းနေတဲ့ယဟန္တာတပါးကိုမျက်စိအားစေးလှူဒန်းပေးပါ။ဗုဒ္ဓဘူသာသမီးများစီပွားရေးကံကြမ္မာအထူးကောင်းနေတဲ့အချိန်မှာလှုပ်သမျှအဆင်ပြေနေလိမ့်မယ်ပျော်ရွှင်စရာကြည်နူးစရာတွေစက်တိုက်ကြုံရမယ့်ကာလပါအလုပ်စီးပွားရေးအထူးကောင်းနေချိန်မှာသားသမီးတွေရဲ့အကူအညီထောက်ပံ့တွေရလွယ်မယ်အလုပ်ရှာနေတဲ့သူတွေအဆက်အသွယ်ရှိစမ်းမိပြီးတော့ကောင်းတဲ့အလုပ်တွေရလာတတ်ပါတယ်လေကောင်းလေတန်ရတဲ့နေရာတွေမှာအလုပ်ပရက်တွေသွားပြီးတော့အနာယူပါအကြံဉာဏ်ကောင်းတွေစိတ်ကူးကောင်းတွေကောင်းတွေထွက်လာပါလိမ့်မယ်ရွှေငွေလက်ဝယ်ရတနာတွေလည်းဝင်လာတတ်သလိုဘာသာရေးနဲ့ပတ်သက်တဲ့ပစ္စည်းအသုံးဆောင်တွေလည်းလက်ဆောင်ရလာတတ်ပါတယ်ပညာရေးကတော့အားကောင်းနေတဲ့အချိန်မှာပညာရေးနဲ့ပတ်သက်ပြီးတော့အထောက်ပံ့အကူအညီတွေလည်းရလာလိမ့်မယ်။လှုပ်လှုပ်ရှားရှားလုပ်ရတဲ့အလုပ်တွေ၊အိမ်မကက်တဲ့အလုပ်တွေမှာလွန်စွာအကျိုးဖြစ်ထွန်းနေတဲ့အချိန်မှာကျမကြီးကတော့တောင်တောင်မြည်နေမယ်။ယောဂကြီးကြီးမမမဖြစ်သေးပါဘူး။အရှိရေး
ရှိရေးကတော့အိဆက်ဆက်နဲ့သွေးအီနေမဲ့အချိန်မှာခရီးလုံနေတဲ့ရှစ်သူကလည်းအဆက်အသွယ်မလုပ်တာမျိုးကြောင့်ရတတ်တဲ့အပြုတ်ပါမတ်တဲ့ရှစ်သူရထားတဲ့သူကိုကိုယ်ကိုမေးပြီးတော့ကြောင့်ရနေရမှာပြောနေပါလိမ့်မယ်။အိနောက်ရေးကတော့ဆိတ်ရှမ်းတရားမဲ့အချိန်ဖြစ်ပါတယ်။အကျိုးပေးကနန်တို့ကတော့ခွန်၄၈ပဲဖြစ်ပါတယ်။အထူးဟောစင်နာကတော့စွန့်ပြတ်ကျင်နူဘူကောင်းတဲ့အချိန်မှာရှရိယာရဟန်
ဒီကလာအတွင်းမှာလူအများရဲ့ရှေ့ခင်ခြင်းမိမိအပေါ်အားကိုးခြင်းမျိုးကြောင့်လာရတတ်တဲ့ကာလပါပရာဟိတာကိစ္စလေးတွေမိမိကပဲဦးဆောင်ပြီးတော့လုပ်ကင်ပေးနေရတတ်တဲ့ရင်းနှီးမြှုပ်နှံထားတဲ့သူတွေငွေအစုလိုက်ဝင်လာတတ်တဲ့ကာလပါဆရာသမားတွေပညာကြီးတဲ့သူတွေရဲ့တုန်တင်လမ်းပြမှုကိုကန်ကောင်းစွာနဲ့ခံယူခွင့်ရရှိပါလိမ့်မယ်အလုတ်ကန်အထူးကောင်းနေတဲ့အချိန်မှာလက္ခဏာဝန်ထမ်းတွေဆို
ဒီကလာဟာလှုပ်ရှင်လက်လာပါတွေကတော့ပေါ်များနေမဲ့အချိန်မှာငွေဝင်ပါလိမ့်မယ်ဖြီးဝါသနာပါတဲ့သူတွေဖျားစီတီနဲ့နေတဲ့ထီဆိုင်တွေစတဲ့ကြောင်းနဲ့နေတဲ့ထီဆိုင်တွေမှာကန်ဆန်းတင်ပါတယ်စမှိုင်းကြီးကတော့အညာအဆိုးကင်းပါတယ်စမှိုင်းတောင်တောင်မြင်းနေမဲ့အချိန်မှာပညာရေးကလည်းကောင်းနေပါတယ်စာကိုစိတ်ဝင်စားဖို့ပဲလိုပါတယ် ရှိသူရေးစားမရှိသေးတဲ့သူတွေရှိသူအသေးရမယ်ရှိသူရှိနေတဲ့သူတွေရှိသူရဲ့ဆပ်ပရိုက်လှုပ်ရှင်လဲကြောင်းရတတ်တယ်မိင်္ဂလာကိစ္စနှစ်ဖက်မိပါကိစ္စစကားပြောခြင်းတွေစိတ်ဆက်ခြင်းတွေလဲဆောင်ရွက်နိုင်ပါလိမ့်မယ်အိမ်အောင်ရေးကတော့မိမိအိမ်အောင်ပဲရဲ့ကျမကြီးကိုဂရုစိုက်ဖို့လိုအပ်ပါတယ်အချိုးပေးကနန်းတို့ကတော့တလီရှိပဲဖြစ်ပါတယ်အထူးဟောချင်တာကတော့လက်ရွှင်မယ်ရရရအုံနှုတ်ခောက်
လွှဲရာထက်ခတ်ချာကိုလုံနေမိတတ်တဲ့အရာရာငါပါမဖြစ်မယ်ဆိုတဲ့စိတ်ကိုဖျောက်ပြစ်ဖို့လိုအပ်တယ်မလိုအပ်ဖယ်နဲ့ငွေအများကြီးထည့်ပြီးတော့အပြင်သွားတာမျိုးတတိထားပါလုပ်ငန်းလိုအပ်ချက်အရာအလုပ်အတွက်တနေရာရာကိုရှင်းဆိုပါကလူစီတဲ့နေရာမျိုးမှာသာတွားရောက်လုပ်ကင်စကားပြောပါလူရခံရခြင်းတစ်ခုခုခံရခြင်းတများထိုင်ခံရခြင်းတွေအထူးကြောင့်ရလွယ်ပါတယ်ရှင်များတတ်တဲ့ကာလမှုလိုပါမနာလိုတဲ
ကျွန်တော်တို့ရဲ့ဒီကာလာဟာလှုပ်ရှင်ကားခြင်းမလုပ်ပါနဲ့စတူရှေရအလိုညံ့နေတဲ့အချိန်မှာကံကောင်းတာတစ်ခုကတော့မိမိမှာမိတ်ဆွေကောင်းတွေရဲ့အကူအညီတွေရနိုင်မဲ့ကန်ထရီပါတယ်ဗုဒ္ဓဘာသာစနစ်သားတွေစီကနေအကြံဉာဏ်ယူပါကျမရေနဲ့ပတ်သက်ပြီးတော့ဒီကာလာဟာစိုးရိမ်စရာတော့တိမ်ရှိပါဘူးစီကြိုရှင်နေတဲ့သူတွေဆိုရင်တော့သတိထားဖို့လိုအပ်ပါတယ်ပညာရေးကံကတော့အထူးကောင်းနေတဲ့ကာလာ
ရှိရတဲ့အတွက်တော့ကများတက်တက်ကာလာပါရှစ်သူကြောင့်စိတ်ညစ်စိတ်ဆင်းရဲရပါလိမ့်မယ်အချို့ဟောစင်နာကတော့ကံအာနေနေချိန်မှာရှယ်ရီယာလက်ကင်မွားတထဲမိတ်ဆွေတူဦးကိုလက်ဆောင်ပေးပေးပါ စနေသားသမီးများစီးပွားရေး ဒီကာလဟာမိမိကိုယ်တိုင်ကမိမိအပေါ်မှာကျေးဇူးရှိနေတဲ့သူတွေကိုကျေးဇူးဆက်ခွင့်ရလိမ့်မယ်မိမိရဲ့လူအားငွေအားနဲ့ကုညီမှုတွေကြောင့်တစ်ဖက်လူတွေအဆင်ပြေခွင့်ကြုံလိမ့်မယ်သာသာရှင်အတွက်ကတော့ဆုံးဖြတ်ရခက်ခဲစရာတွေကြုံရတတ်တယ်မိမိအနေနဲ့စိတ်ကြမ်းလူကြမ်းနဲ့ဆုံးဖြတ်မိတာမျိုးမလုပ်မိပါစေနဲ့ ပြည်ပြည်ရည်ရည်လိန်တာမျိုးလဲခံရတတ်တယ်ဒီကာလသာသာရှင်အတွက်ကတော့ဘာသာရေးနဲ့ပတ်သက်တဲ့ပစ္စည်းတွေဓမ္မဒါနလက်ဆောင်ရတတ်ပါတယ် သမထဝိပဿနာပွားများခြင်းဖြစ်လေကမြင့်လာတတ်တဲ့ကာလပါရွှေဝေကအလုတ်စီးပွားရေးတွေလည်းရလာတတ်ပါတယ်လူမျိုးသားဘာသာစားနဲ့တွဲဖက်လောက်ကန်ရတဲ့သူတွေငွေကြေးအရှုပ်ရှင်ကင်းပါတယ်ကျမကြီးကတော့ဂယုဆိုင်အပ်တဲ့ကာလပါနည်းနည်းလေးအနေထိုင်မစင်ကြနာနဲ့ကျမကြီးညံသွားနိုင်လို့ပါခရီးသွားလာရာကနေပြီးတော့ခရီးပန်းပြီးတော့သုံးရက်လောက်နားမကျန်းဖြစ်သွားတတ်တယ်ပညာရေးကလည်းထုံပေါက်အောင်မြင်နိုင်မဲ့ကန်
ဒီကာလဟာလှုပ်ရှင်တာသူစီကနေပြီးတော့အဖြစ်ကိုရလဲပါတယ်။အိမ်တွင်းရဲ့အိမ်တော်ကြီးကိစ္စတွေမှာတော့ဆိတ်ရှံမြေရမယ်။မိသားစုလိုက်အပန်းဖြစ်ခြင်းမျိုးအထူးဆောင်ရွက်လို့ကောင်းတဲ့ကာလပါ။အကျိုးပေးကနန်းတို့ကတော့ငါတိရှောက်ပဲဖြစ်ပါတယ်။အထူးဟောဇနာကတော့ကံကောင်းပါတယ်။ရှရိယာဖျားရှင်အားပြားရင်ကလူပူဇော်ပေးပါ။